ောက်လေးများဖတ်ကြမယ့် channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဒီနေ့မှဆိုရင်ပရိသတ်ကြီးဟာစာရေးသူဝဏ္ဏအောင်ရေးသားထားတဲ့အလဲဆိုတဲ့အတိုင်းဝိထုဇာလံလေးရဲ့စက်သိန်းပိုင်းလေးကိုနားဆင်ရမှာပဲဖြစ်ပါတယ်ကတိရောပရိသတ်ကြီးစိတ်ဝင်စားဖို့ရစသိမ်းပိုင်းလေးကိုနားမစင်ခင်မှာတော့ပရိသတ်ကြီးကကျမတို့ရဲ့ channel ကို subscribe လေးမလုပ်ရသေးဘူးဆိုရင်တော့လုပ်ပြီးထားအောင်လေဇလန်းသစ်တွေတင်တိုင်းသိရှိစေဖို့အတွက်ဘေးနားအချက်ပြီးခေါင်းလောင်းလေးကိုလည်းနှိပ်ပြီးခဲဖို့တောင်းဆိုအပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ရှောင်ရှားဆိုရင်စိတ်ရှုပ်ထွေးနေတယ်သူဟာဆိုရင်ခမောက်ဆောင်ထားတဲ့လူရဲ့အပြုမူကိုလောကနားမလည်မိပါချင်ဤမျိုးမှာသူ့ရဲ့အတိအကျမရှိပါတယောက်တော့ရှိတယ်ထိုလူမှာကျင်းဖုံးပင်ဖြစ်တယ်အကယ်၍ခမောက်ဆောင်ထားသောလူပါဆိုရင်ကျင်းဖုံးဖြစ်ခဲ့ပါလျင်မိမိကိုလှိုက်လိုက်လဲလဲခေါ်မြူယုံကြည်ထားတယ်ဒါအပြင်ထိုလူရဲ့ခန္ဓာကိုအချိုးဆက်ဟာဆိုရင်ကျင်းဖုံးမဖြစ်နိုင်ချေဤသို့ဆိုရင်တော့ခမောက်ဆောင်ထားတဲ့လူပါဆိုရင်ညီသူဖြစ်မိနေသူညီတို့မြမစင်စားတတ်ပါအဲ့ဒီချိန်ခမောက်ဆောင်ထားတဲ့လူကမိမိကိုဝရွက်စိနှစ်ချို့အရက်ကိုဝယ်တိုက်တယ်အရက်ထဲမှာလဲစိတ်ခတ်ထားခြင်းမရှိပါ။ဤမြစိတ်ကြည့်တဲ့ဝရွက်စိမ့်အရက်ကိုအင်မတန်ရင်းနှီးတဲ့လူတွေကသာတိုက်လို့ရှိတယ်။သူတွေးဝေနေစဉ်စိုင်လူလင်ကသူ့ရဲ့အနီကိုရောက်ရှိလာတယ်။အကူလေးကိုခမောက်ဆောင်ထားတဲ့လူကစာပြီးခိုင်းတယ်။အဲဒီစာကိုယူပြီးဖတ်ကြည့်လိုက်ရမှာတော့ရှောင်ရှန်းမင်းရဲ့ပစ္စည်းတွေကိုဖိဖိရဲ့ကုံဆောင်ဆိုင်ကအကုန်ဝယ်လိုက်မယ်။ရှောင်ရှန်းမျက်မှောင်စုံလိုက်တယ်သူဟာဆိုရင်မယုံတဝက်ယုံတဝက်ဖြစ်ဖိဖိကောင်ဆောင်ဆိုင်စီကိုထွက်ခွာသွားခဲ့တယ်။ဖိဖိရဲ့ကောင်ဆောင်ဆိုင်ရှင်ဟာသူ့ကိုတွေ့မြင်လိုက်တဲ့နေ့တပြိုင်နက်ရှောင်ရှန်းလာဟုမိပြီးပစ္စည်းတွေကိုဝယ်ယူထားလိုက်တယ်။ရှောင်ရှန်းဟာဆိုရင်ဝမ်းသာအားရဖြစ်လွန်းလို့ဖူးရန်ကိုပြန်လို့တဲ့ဆန္ဒတွေစောလာတဲ့အတွက်ကောင်ပစ္စည်းတွေထည့်ထားတဲ့အထုပ်ကိုထမ်းပြီးစိုင်ပြင်ဘက်ကိုထွက်ခဲ့တယ်။အဲ့ဒီချိန်ဟောရင်တခုကလမ်းမကြီးပေါ်မှာဖြတ်တန်းသွားတာကိုတွေ့မြင်လိုက်ရတယ်။ဟောရင်ရဲ့လေးဘက်လေးတံမှာဆိုရင်အလွန်လှပတဲ့မီးပုံလေးတွေချိတ်ဆွဲထားတဲ့အတွက်ကြောင့်ဟောရင်တံမလူကိုလှမ်းမြင်တွေ့လိုက်ရတယ်။ပိုးတဲ့အဖြူရောင်ကိုတက်ရက်စွာဝတ်ဆင်ထားတဲ့ကျင်းဖောင်းပင်ဖြစ်တယ်။ကျင်းဖောင်းဟာဆိုရင်လူလေးယောက်ရဲ့ပခုံးထံမှာဟောရင်ပေါ်မှာထိုင်ပြီးလက်ထဲမှာတင်မွေးရတောင်ကိုခရင်လိုက်ပါတော့တယ်။ရှောင်ရှန်းအလွန်ချောမောခံစားနေတဲ့ကျင်းဖောင်းကိုကြည့်ပြီးလှမ်းခေါ်ဖို့ဟန့်ပြင်ပြီးမှစိတ်ပြောင်းသွားတဲ့အတွက်မခေါ်တော့ပါ။အဲ့ဒီချိန်ကုံဆောင်ဆိုင်ပိုင်ရှင်ကထွက်လာပြီးအတန်တူတူဖြစ်အဲဒီလူကဒီမျိုးကသခင်ကြီးကျင်းဖောင်းလေရုပ်ကလေးချော်တယ်လို့ရက်ဆက်စမ်းတုတ်တာမှပြောမနေပါနဲ့တော့ဒါသူစည်းနေကြဟောရင်လေတောင်ကြားမျိုးမှာဒီလူဟောရင်မျိုးတစ်ခုပဲရှိတယ်။အော်ဟုတ်လားဒါနဲ့မင်းကဒီလူကိုကြည့်နေတာသိလို့လားဟာကျွန်တော်လည်းမသိပါဘူးဟောရင်လေးကတိတ်လာပြီးတော့ထူးခြားလွန်းလို့ကြည့်နေမိတာပါကျင်းဖောင်းလိုက်ပါသွားတဲ့ဟောရင်ဟာဆိုရင်အတန်ဝေးဝေးကိုရောက်ရှိသွားပြီလေဖြစ်တယ်ရှောင်ရှန်းဟာဆိုရင်ဟောရင်ကိုတစ်ချက်ကြည့်ပြီးစမ်းကျင်ဘက်ရက်စီကိုထွက်ခွာခဲ့လိုက်တယ်အဲ့ဒီချိန်မောင်ရိတ်ကွယ်မှာလူတယောက်ထွက်ပေါ်လာပြီးရှောင်ရှန်းနဲ့ကျင်းဖောင်းတို့ကိုတလဲစီကြည့်လိုက်တယ်။အဲဒီနောက်ရှောင်ရှန်းထွက်ခွာလာတဲ့ကုံဆောင်ဆိုင်ကိုဝင်ရောက်သွားတယ်။အဲဒီလူကတော့တခြားလူမဟုတ်ပါ။ခမောက်ကိုမျက်နှာဖုံးအောင်စောင်းထားတဲ့လူပင်ဖြစ်လေတော့တယ်။နာနဲ့ခင်အာယုံဦးချိန်ပင်ဖြစ်တယ်။ရှောင်ရှန်းဟာဆိုရင်မနက်စောစောထပြီးတဲကူကံမှာထွက်ခဲ့တယ်။သူဟာဆိုရင်မြင်းလေးပေါ်မှာရှိတဲ့စားတောက်ကောင်တွေနဲ့ငွေစားတွေကိုကြည့်ပြီးရှင်ထဲမှာကျဉ်းနှူးနေမိတယ်။သူရဲ့မြင်းလေးကိုညံသာစွာမောင်းနှင်ထွက်ပြီးတောင်ကြားမြို့မှာထွက်ခွာလာခဲ့တယ်။သူတောင်ကြားမြို့နဲ့အတန်ဝေးတဲ့နေရာရောက်တဲ့အခါမှာတော့တစ်ပင်အောင်မှာမြင်းတကောင်နဲ့လူတယောက်ရှိနေသည်ကိုတွေ့မြင်လိုက်ရတယ်။ခမောက်ဆောင်ထားတဲ့လူပင်ဖြစ်တယ်။ရှောင်ရှန်းမြင်းလေးကိုရက်တံပြီးအဲဒီလူကိုအကဲခတ်ကြည့်လိုက်တယ်။ခမောက်ဆောင်ထားသူဟာဆိုရင်မိမိကိုစောင့်နေဟန်တူတယ်။ကျုပ်စောင့်နေတာတော်ကြသွားပြီ။ခမောက်ဆောင်ထားသူဟာဆိုရင်အဲဒီလိုပြောပြီးရှောင်ရှန်းထံကိုလျှောက်လာခဲ့လိုက်တယ်။ရှောင်ရှန်းဟာဆိုရင်သူ့ကိုစူးစူးဆိုက်ဆိုက်အကဲခတ်ကြည့်နေတော့လေမျက်နာကိုခမောက်ကဖောက်ထားတဲ့အတွက်မမြင်တွေ့ရပါချင်ခမောက်ဆောင်းထားတဲ့သူဟာဆိုရင်ခေါင်းတစ်ချက်ခါရမ်းလိုက်ပြီတကယ်အံ့ဩစရာပဲဗျာဘာကိုလဲဗျတိုင်းလောကမှာရှောင်ရှန်းနဲ့ကျင်းဖုံးဆိုတဲ့လူနှစ်ယောက်ကအတူရှိမနေကြတော့ပါလားခင်ဗျဘသူလဲကျောက်ဘသူလဲဆိုတာအရေးမကြီးပါဘူးမင်းနဲ့သူလမ်းခွဲလိုက်တာခေါင်းဆောင်ပဲသိလားဒါခင်ဗျနဲ့မဆိုင်တဲ့ကိစ္စလို့ထင်ပါတယ်ဟုတ်ပါတယ်ဒါပေမဲ့ကျောက်ကခင်ဗျအခုလိုဖူရမ်းမှာပင်ပင်မမှန်လုပ်နေတာကိုမကြည့်ရဘူး။ဘာပဲဖြစ်ဖြစ်ကျောက်ကတော့အဲ့လိုလုပ်ရတာကိုကျေနပ်တယ်။ခင်ဗျရဲ့တိုင်းပညာအဆင့်နဲ့ဆိုရင်အခုလောက်ပင်ပင်မမှန်မလုပ်ဘဲငွေ6000လောက်ကိုခဏလေးနဲ့ရနိုင်တယ်။ခင်ဗျဘာလို့ဆိုလိုတာလဲ။ခင်ဗျကသာကျင်းဖုံးနဲ့တိုင်းပညာပြိုင်မယ်ဆိုရင်သူ့ရဲ့စကားမဆုံးပြီးရှောင်ရှန်းကကြားဖြတ်ပြောလိုက်တယ်။ခင်ဗျစကားကိုရှင်းရှင်းပြောပါ။ကျောက်နဲ့ကျင်းဖုံးကတိုင်းပညာရှင်ပြန်စရာအကြောင်းမရှိပါဘူး။ခမောင်းတဲ့လူကရီမောကအင်းကြီးတဲမှာစာရွက်တရက်ကိုထုတ်ပြလိုက်တယ်။ကျင်းဖုံအတေရရအရှင်ရရဖန်းစီပေးပါကစုငွေ6000ပေးမည်ဟုရေးသားထားခြင်းလိုက်ဖြစ်တယ်။ဒါပြင်စာရွက်ပေါ်မှာဆိုရင်ကျင်းဖုံရဲ့ရုပ်ပုံကိုဆွဲထားလိုက်တယ်။
Xiao Xiang gale eri sa yue ko mien le paw ma lan pi lo lu yu lai de. Do to le kha mao ne lu ga i do phit mi ko zo tin ti shi tha ti la. Sa yue ko khak ga engine eight the ko pyan the lai de. Xiao Xiang, ngwe 6000 so la ma ne bu no. Phu yan ywa le ti ywa lan ko pyu pyan pyang le nai ne. Ngwe ji in a so yin phu yan ywa gale ko pyang le nai se ti ma aman pin phit le de. Xiao Xiang a nei nge twi we twa bi. Da bi me jin paw ga zo tin nge chin ma. Min tin nge chin ko su we thauk tha da me le.เจ้าตังเงินจริงก็เช่าทำมาเปล่าเนี่ยเช่าตั้งไปยังทำมายามสานายบุษย์ช่างช่างไอ้ลูกเปล่าไปมีอะไรก็มองหนึ่งก็ทักขวากันเลยขโมยเนี่ยลูกก็เลยมีมีอะไรมีบ้างก็จะไปช่างช่างยังไปมาเชื่อไปไล่ปลาเลยจริงพ่อลูกดูด้วยอันนี้ก่อนเนาะแม่มาเลยจับพี่เสียอย่าไอ้เจ้าตายอย่าด้วยตู้พยายามมาบอกจ้ารอในปีรอหมู่ท่านหนุ่ยเล่าบ้างแต่ช่วงมีหมู่ท่านนี่ก็หัวใจจังจีไปเล่าจ้าเลยเลยอ่ะทุกทีพี่ที่ลูกไม่อ่านอะไรเนี่ยวิ่งกว
ตัวส่วนเขามาสองท่าเรือเอพยูมือคุณเนี่ยมาเอพยูยังตั้งแต่มาเนี่ยปีตุลูดูอะไรกุญยามาบ่เอ๋ลูกเปล่าไรจ้ะชาวเชียงภาษาไปท่าไรเด้เขามาเนี่ยลูกก็ตัวยังสกาโก้สลายเด้เมียอ่ะคือผู้ใหญ่มาอยากจะจีมาเอาละท่าส่วนเมียเลยมีมือเดียวเปลี่ยนไปเว้ยชาวเชียงภาษาไปท่าเสียงตัวส่วนเปลี่ยนยังสกาเลยชามาจุยบ่าท่าจ้ะเมียเลยกูตาเอเมียสองมองในไรเด้เขามาเนี่ยลูกยังชิมอ่ะแตงก็ตัวใหญ่หน้ามาเลี้ยงเปลี่ยนละเลย ชาวเชียงอาศัยเมียเล็กกูเอเมียโซมองในลายเลยเอาไว้มาเป็นเชียงเชียงก็เข้าบ้าไปแล้วไว้ยามยานในตีกูจุดมีลายเลยตัวมาอาศัยชาวเชียงกูนิสัยยาเสะคือลูกชอบใช้มาสามเดือนในเจมพี่เด้ชาวเชียงอาเลยตัวมาเกิดจุดมีลายเลยด้วยเมียเล็กเชียงกูป่วยมีเด็กก็มองในลายเลยเอ้ากูเชียงเชียงอาศัยอ๋อเฮียนตัวแทนกูไปรอต่อลายเด้ชาวเชียงอาเลยเมียเล็กบอกมาเข้าเซนบีซีจูบีไปพัดลายเด้ เช่นเช่นยัยอากูยัยยี่มาอากูตีตีย่าไปตีละชาวเชียงอาเลยเมียเล่บอกมาเข้าเซนบีซีจูบีไปพัดลายเด้เช่นเช่นยัยอากูยัยยี่มาอากูตีตีย่าไปตีละชาวเชียงอาเลยเมียเล่บอกมาเข้าเซนบีซีจูบีไปพัดลายเด้ ตัวส่วนอาจารย์จะเอาหน้าส่วนนี้ดูต่อเลยมีตีเล่าเช้ามือกุมยามาจ่ายยาบ้าเฉยนี่มาเพื่อเชิงอาสาหนี้อะไรโหเสียดีมีจิมทักเองกันได้อาสาหนี้ยาบ้าน้าส่วนช่วยที่กำลังเนี่ยเองง่ายไปสาวน้องเช่นเช่นเปลี่ยวบีก็เงียบไปเลยเดย์ชาวเชียงตัวมาเอกเข้ามาป่วยชีบีเมียเล่บอกกูจะไรเดย์ชาวเชียงตัวส่วนเช่นเช่นยืดเชียร์ออกมาอเมริกาเลยกูจะไรยาลีเดย์ช่วยนั้นดอช่วยนั้นดอหูดอสโลตอนน้องเป็นเช่นเดย์ ชาวเชียงอาศัยแต่เพียงแต่เช้าก็มีเล่บอกกูจะไปช่วยเรื่องกูมองเห็นตัวเกลี่ยเลยทั่วไทยแล้วพี่มาช่วยเลยชาวเหนือได้จ้ามาขมเอาสองท่าตุลุ่ยเดียวทับบอลอะไรตัวส่วนชาวเชียงโดนมีเล่เปลี่ยวกว่าตัวตีที่จีก้าเปลี่ยนอะไรเด้เอลองเจเนตต์เอาเปลี่ยวมือเพื่อเด้ชาวเชียงไม่อาจซื้อไว้ชาวจังก็ได้จ้าบอกชาวอยู่เสียไหมเอ๋ลูกดีดูเฮียอยู่ไรตัวเองเช็คเองก็จังจ้ามีว่าส่วนหวานจงสัน ชายลูเน่เมียวอมเมลีกุยลูเย่เทนโจมูอามาชิลีเร่ตัวตัวอย่างส่วนแต่อุเนตูเอเปียอยู่ยาตาส่วนในทางเกจาร์เร่เมียวอมเมลีกุยอย่างส่วนหวานจงสันเน่ชายลูดูทามาอคงวีดีสามเดือนยานีเย่ด้วยหวานจงสันเน่ชายลูดูเย่เลวเย่ด้วยก็ภาษาเป็นน่าเป็นทักเกียร์เร่หวานจงสันเน่แค่กูชายลูกับพิเศษปีเกเร่ทั่วดูชายลูเย่แค่กูเลยหวานจงสันกับพิเศษปีเกเร่ตัวต่อเลย เจ้าพ่อก็ต้องจำอยู่เองเช่นตะเคียนพี่หลานเลยเข้ามาแล้วเมียวอมเมลีเน่ชายลูรู้มาเช่นเนี่ยมันหันจอบ้าเจ้าพ่อส่วนตัวนี้เอาอาเทนโชทานังเกเร่ชายลูเน่เมียวอมเมลีก็เจ้าพ่อเห็นแล้วเอาแขนปวดกูยาวชินดีเกบีเล็บเช่นเดิมชายลูก็มาเจนนัดเดียวเจ้าพ่อกูเจนเจนเล่าจังเกเร่ตัวต่อเลยมาเอามีเกบ้าเช่นท่าจ้าคือต้องจำอยู่กันเลยมาเจ้าพ่อเห็นอ๋อสังอาณาส่วนเมียวอมเมลีเน่ชายลูรู้ทับเป็นทำยานในลีดอเร่ เนี่ยน่ารักไปเลยเพื่อเด็กตัวต่อเลยช่วยแนนออกมามีบ้องลีดูอาส่วนทอนเลนเต้าปลาเลียชินีเด้เขามองในลูกาช่วยแนนออกเองสิโก้แล้วเหวี่ยงต่อไรเด้เอจูริกาตัวโก้จะเช็ดจีนักข่าวช่องไรเด้อาจารย์การอเขามองในลูกาอุ้ยสาวเรียส่วนแต่ยังต้องปลาเจมชีบ้างตัวต่อเลยเอจูริกาเนี่ยน่าส่วนเช็ดเช่นเป็นให้มุยาเปียงเลยปีเขามองสองท่าในลูกาจูงอาส่วนจูสุไรเด้ อาจารย์ก็รู้เขามองในลูกาใส่เนื้อกุยเอาสีลาตินิดพิเศษเนี่ยไอเทมังวิซาเชโกทอยู่ปีเอจูเรียนยันอาเหตุอะไรที่มาเอาบาลังปีเหลิงสิละไม่ใช่บุ
ไม่แม้ท่านยังแต่งงานอีสัตย์เดิมมาแล้วเองข้ามเอาสองท่าเรือหรือตีมีอะไรบ้างล่ะตู่เป็นมาสิเลยเช่นพี่เลี้ยงอยากบุญเลี้ยบุญเนาะไม่แม้ท่านยังมีเรื่องหนุ่ยอาศัยอาการที่แค่สิ่งก็ยาวชินเลยข้ามเอาในลูกกาเลยตู่มาเรื่องหรือยาสิ่งก็ไล่หลังสิเลยเดี๋ยวอ่ะบอกท่านมาอาการที่แค่ชินเลยทุกท่าจะก้าวเอรีอาการยังชิมมาส่วนท้าใจแต่มาเลยสองเดียวชินเลยจะเป็นพี่เลี้ยงเลยสองเดียวก็ข้ามเอาในลูกยังเป็นกูโดนไล่เดี๋ยวข้ามเ
khosang dore. Liga te go yaw de kamaro, turu a kamaw ne ligu liga te ma don cha lai de. Do do le, shoti ye a saung ni yaw ye myanna paw ma, myaw chi nai ne han mu ya ri paw lin la de. Turu ni yaw ye khanna ku ga, le de go myaw de bi, liga te ma lwe sin bi, liga yin go yaw shi twa de. Turu ni yaw ye khanna ku ne, chan pyin do thi twi lai de atan ri ga, che law swa thwat paw la de. Eri tan ri jaw, saw taw sai ne ma lu ri ha soe, liga yin go su pyaw yaw shi la de.ချာရဲလူကလည်းမိမိရဲ့တီးတန့်ခန်းထဲမှာထွက်လာခဲ့လိုက်တယ်။ချာရဲလူဟာဆိုရင်လေကားရဲမှာလဲကျနေတဲ့အဆောင်နှယောက်ကိုစမ်းသပ်ကြည့်လိုက်တယ်။အဆောင်တွေဟာဆိုရင်ဆက်ကျိုးကတိတ်ဆုံးနေပြီလဲဖြစ်တယ်။သူတပြင်းတစ်ချက်ချပြီးလေကားပေါ်ကိုမော့ကြည့်လိုက်တယ်။အဲ့ဒီချိန်လေကားပေါ်မှာလူကခမကိုဖြင်းညင်းစွာဆွဲထုတ်လိုက်တယ်။အဲ့ဒီခါယောက်ျားပီသားရဲ့မျက်နှာပေါ်မှာထူထဲတဲ့နှက်ခမ်းမွေးနဲ့ထူထဲတဲ့မျက်ခုံးမွေးတွေကိုထင်ရှားစွာတွေ့မြင်လိုက်ရတယ်။သူဟာဆိုရင်အိတ်ထဲမှာဆေးတံကိုထောက်ယူပြီးဆေးတံတွေကိုဆေးတစုံထည့်လိုက်တယ်။အဲဒီနောက်အေးဆေးစွာပင်ဆေးတံကိုမင်းညီပြီးဖွာလိုက်တယ်။ခြာရဲလူကအဲ့လူကိုတွေ့မြင်လိုက်တဲ့နဲ့လက်ဖျားတွေခြေဖျားတွေအေးဆက်လာပြီးမျက်ခုံးမွေးလေးခုနဲ့လူအထိုက်တလန့်ရေရွတ်လိုက်မိလေတော့တယ်။ခြာရဲလူဟာဆိုရင်ကျင်းဖုံးကိုတီးတူပြလိုက်တယ်။ကျင်းဖုံးရဲ့မျက်နှာတစ်ခုလုံးအေးဆက်တင်းမာလာတယ်။တခဏကြာမှခြာရဲလူကဥညွတ်ကကျင်းဖုံးရဲ့အနီးမှာထွက်ခွာသွားလေတော့တယ်။သူထွက်ခွာသွားကန်ဒီအချိန်မှာကျင်းဖုံးရဲ့အနီးကိုကပ်ပြီးတတိတော်ထားပါစိတ်ချပါသူ့ကိုအထဲလွတ်လိုက်ပါခြာရဲလူခေါင်းငိမ်ပြကအခန်းထဲမှာလှမ်းထွက်သွားလေတော့တယ်စပွဲပေါ်မှာဆိုရင်စားတောက်ဆရာများဖြစ်ပြည့်နေနေတယ်ရွှေနန်းတော်စားတောက်ဆိုင်မှာဈေးအကြီးဆုံးနဲ့အကောင်းဆုံးအစားအစာများပင်ဖြစ်တယ်ကျင်းဖုံးကဟင်းခွက်ထဲမှာဟင်းတွေကိုတစ်ခွက်ပြီးတစ်ခွက်နှိုက်ယူကစားပြလိုက်တယ်သူဟာဆိုရင်ညီတိခွက်ထဲမှာအစိမ့်မခတ်ထားကြောင်းမျက်ခုံးမွေးလေးခုနဲ့လူကိုသိစေရန်ပင်ဖြစ်တယ်။တုံးဆောင်လိုက်ပါအောင်ခင်ဗျာ။စားတောက်ဆရာတွေကတော့ပထမတန်းမှာပဲ။အစိမ့်ခတ်ထားမယ်ဆိုရင်ဒီစားစာတွေကပထမတန်းဖြစ်မှာမဟုတ်ပါဘူး။တိုင်းလောကထဲမှာရှမ်းရှမ်းတောင်နာမည်ကျော်ကြားနေတဲ့လူရဲ့တိုင်းသမားနှစ်ယောက်ဟာမာနတိတ်ကြီးကြတဲ့လူတွေပဲ။အစိမ့်ခတ်ပြီးမိမညာတုံးတဲ့အလုံမျိုးကိုလောက်ကြမှာမဟုတ်ပါဘူး။ကျင်းဖုံအာပါဒိယရှီမောလိုက်တယ်။စွငွေထုတ်ထားတဲ့လူဆိုးတွေကိုလိုက်ဖမ်းပြီးစွငွေထုတ်ယူတဲ့ရွမ်းချူဆိုတဲ့လူရဲ့နာမည်ကလည်းတိုင်းလောကမှာအရှိန်မသေးသေးပါဘူးဗျာ။ဒါနဲ့ခင်ဗျားရဲ့လောက်ကတော့မလွယ်ဘူးနော်။လောင်းကစားနဲ့စီးပွားဆရာလောက်တော့ဘယ်လွယ်ပါမလဲ။ဒါလည်းလွယ်မယ်မထင်ပါနဲ့ဗျာ။ဟုတ်တာပေါ့စီးပွားဆရာတဲ့နေရာမှာသူ့အသက်ပါလိုက်ခက်ခဲတာကြည့်ပါပဲ။ရွမ်းချူအဲ့လိုပြောလိုက်တော့ကျင်းဖုံရဲ့မျက်နှာခွက်ခနဲပြတ်သွားတယ်။ရွမ်းချူကလည်းပြောလိုက်ပြီးအရက်ခွက်6ခွက်တည်းမှာတခွက်ကိုအစိုက်ခတ်ထားရဲဆိုတော့လောင်းကစားနီးရအင်မတန်မှစိတ်ဝင်စားစရာကောင်းပါလေဒီခွက်ထဲမှာတော့ဘာစိတ်မှမရှိဘူးနော်သူဟာဆိုရင်စပွဲပေါ်မှာရှိတဲ့အရက်ခွက်တွေကိုညှော်ပြပြီးပြောလိုက်ခြင်းပင်ဖြစ်တယ်ရန်ချူကလည်းရီမောလိုက်ပြီးဒါနဲ့ပြီးလည်ရဲ့အလာကနာမည်တကယ်ကြီးတယ်နော်ပြီးလည်ကိုတွေ့ဘူးလို့လားမတွေ့ဘူးပါဘူးဒါပေမဲ့နာမည်ကြီးလို့စိတ်ဝင်စားခဲ့တာပါကောင်းပြီလေဒါဆိုရင်လည်းလူကိုတွေ့လိုက်ပါအောင်ရှော့တရက်ကျင်းဖုံးဟာဆိုရင်ငွေမောင်းလေးကိုထူလိုက်တယ်အတန်ဆုံးသွားတဲ့နဲ့ပြိလိန်ကအခန်းတွင်းကိုဝင်ရောက်လာတယ်။ကျင်းဖုံကသူမကိုပြောင်းပြလိုက်ပြီးပြိလိန်မင်းကအကိုကြီးကိုပြုစုလိုက်ပါ။ဟာကျောက်ကပြိလိန်ရဲ့အလားကပထမတန်းရှိလိမ့်မယ်လို့ထင်နေတာအခုတော့ဗာလိန်သူ့ထန်လာတဲ့မင်းကလေးကိုခင်ဗျားတွေ့ဘူးလို့လားကျောက်ကဖူရမ်းမှာတွေ့ခဲ့တယ်။မဖြစ်နိုင်တာဗျာကျောက်ကလိန်စရာမရှိပါဘူး။ဘာတူလဲကျောက်တို့အလောင်းကစားတစ်ခုလို့ရင်မကောင်းဘူးလားဟာဒါကောင်းတဲ့စီစဉ်မယ်ထုံးစံတိုင်းအန်စာပဲကစားမယ်လောင်းကြီးကကျင်းဖုံရှီမောလိုက်တယ်။စုံကိန်းဆိုရင်တော့အဲ့ဒီမင်းကလေးရဲ့နာမည်ကိုကျောက်ကငွေတစ်ထောင်နဲ့ဝယ်မယ်။မာကိန်းဆိုရင်တော့ခင်ဗျမင်းကလေးရဲ့နာမည်ကိုပြောပြရမယ်။ကျင်းဖုံအဲ့လိုပြောပြီးအန်စာရုံးကိုထောက်လိုက်တယ်။ရန်ချူကလည်းအပါတရာရှီမောလိုက်တယ်။ကျောက်ကမိတ်ဆွေဖြစ်တဲ့အထိတ်မက်နဲ့မင်းကလေးရဲ့နာမည်ကိုတော့ပြောမှာပါ။ဒါပေမဲ့ဘာဖြစ်တယ်လဲ။ကျောက်ကအဲ့ဒီမင်းကလေးကိုခင်ဗျရမယ်မရဘူးဆိုတာလောင်းမှာပါ။ကျောက်မရနိုင်တာဘာမှမရှိပါဘူးဗျာ။
Kau mi, eri mengliu, kemia jai, caw show mi, di rumah mahu ina, caw ga kemia ye ugalu pihji jale me. Niyo, caw nenep ye me, mati jalu la, tama mahu caw tua lu la, mahu bau biya, caw nai kemia ratalong caw kainan lau ya me, caw show ina kemia caw gu tapi nai ne. Kau mi le, senai ba. Xuan Chua soin, eri lu senko lai bi, tanya mah thalai de, jempo handa lai de. Niyo le, eri mengliu apa tu le? Eri mengliu, xuan Chen Yu de. เจ้าพ่ออาศัยตัวแอคแคนเดมาเข้าโต๊ะเข้าเปลี่ยนเช้าหนีเองปีเลงก็เจ้าพ่อมาเลี้ยงหนีเองเจ้าพ่อยอดเยี่ยมเชี่ยนยัดจานไหลไปปีเลงไม่มาแทงโฮเมย์อุ้มยังขอแก่แต่ขณะจ้าปีเลงเนี่ยดูโฮเมย์ป้าชิลาเองเจ้าพ่อก็โฮเมย์ก็จีไหลไปโฮเมย์ปีเลงแทนลาเรมิงลีพูดยามาชี้เอซูที่เราเงี้ยโมเนียนยามาชี้ไหนบ้างล่ะชี้เลยเชี่ยนเชี่ยนยี่เลยเชี่ยนเชี่ยนยี่เฮาล่ะเฮาเด้จะมาตีบีไต่ชอเรมิงลีไป ตู้จะหลาดละโฮเมสก้ามาเจอว่าตู้มาส่วนพี่ก็ล้มสิ่งก็เช่าตัวไปเสพเพื่อนไรเดย์เอริพี่ว่าส่วนวันจันทร์สายเลือดเช้าพี่ก็เป็นพี่เดย์อาตัวมาพี่แก่ตีมาจากแก่ชีบีอาคือโฮเมก้าพี่ก็พูดไปแก่ทุกสายเลือดเช้าก็ท้อยู่ไรเดย์ชอบจ้าเช่นเช่นยี่ปองจุ๊บจีก้าไปตู้ก็ถ้าเราอ่ะจุ้ยเนี่ยตั้งแก่เลยทับไปไหมตู้ว่าทับไปตัวแก่เลยเอริเช่นงาวันจันทร์สายเลือดแพงแค่ไหนยาร์สุรตู้ก็ตีพี่ว่าอายุไม่ใช่ไหนมือเ
တယ်။ဒါပြင်ရှင်ထဲမှာလည်းရွေးထွေးလာတယ်ဟုခံစားလိုက်ရတယ်။သူကဆိုရင်ပြီးလိန်ကိုတွေ့ခဲ့စဉ်ကသွေးသားတို့စူပွက်ခဲ့လေတယ်။တနည်းအားဖြင့်ဆိုရင်ပြီးလိန်ရဲ့အလားဆိုရင်ယောက်ျားရီရဲ့ရမက်ကိုလှောက်ဆောင်နေတဲ့ကဲတို့ရှိတယ်။သို့တော်လည်းဤမိန်းကလေးရဲ့အလားကတော့သူ့ရဲ့အသိနှလုံးကိုစောက်ကင်လှုပ်ရမ်းနေတဲ့ကဲတို့ခံစားနေမိတယ်။သူကဆိုရင်အတန်ကြာအောင်ငင်းငိုင်ပြီးပုံတူပကြီးကားကိုကြည့်နေပြီးမှခြာရဲလူသူ့ရဲ့အော်တန်ကြောင့်ခြာရဲလူကမန်းကတန်ပြေးလာလိုက်တယ်။ဘာများလဲ။ကြောက်ရန်ကျူးနဲ့တွေ့ကျင်နေသူ့မှာအကြံစီတစ်ခုခုရှိနေပြီ။ခြာရဲလူကဆိုရင်ခေါင်းကုန်ငိမ့်ပြီးပြန်လဲထွက်ခွာသွားလိုက်ရောတယ်။ခြာရဲလူရွှေနှန်းတော်ဆိုင်ထဲမှထွက်လာခဲ့လိုက်တယ်။သူ့ရဲ့နောက်မှာဆိုရင်အနက်ရောင်အင်ဂျီဝစ်ဆင်ထားတဲ့အဆောင်လေးယောက်ပါရှိလာတယ်။သူတို့ကဆိုရင်မင်းလမ်းမကြီးအတိုင်းရှောက်သွားတယ်။အဲ့ဒီချိန်ရွှေနန်းတော်ရဲ့မျက်စောင်းတို့တစ်ပင်ပေါ်မှာလူရိုက်ကခေါဆင်းလာတယ်။ထိုလူကရန်ချူးပင်ဖြစ်တယ်။ရန်ချူးကခြာရဲလူတို့သွားတီဘိုက်ကိုလမ်းကြည့်ရင်ကျေနဲ့စွာတစ်ချက်ပြောင်းလိုက်တယ်။ခြာရဲလူကမိမိရှိတဲ့နေရာကိုလိုက်ရှာလိုက်မြည်ဟုတွေးမိလိုက်သည်မဟုတ်ပါလား။အကြောင်းကတော့သူဟာဆိုရင်ကျင်းဖုံနဲ့တွေးဆောင်ပြီးပြန်လာချိန်မှာခြာရဲလူရဲ့တပည့်တယောက်ကနောက်မှမယောင်မလည်လိုက်ပါလာတယ်။ထိုလူကမိမိတဲခိုတဲ့နေရာကိုမှတ်သားပြီးပြန်လဲထွက်ခွာသွားခဲ့သည်မဟုတ်ပါလား။အခုတော့ခြာရဲလူနောက်ကိုလိုက်ပါသွားတဲ့လူလေးယောက်ထင်မှာရန်ချူရဲ့နောက်ကိုနောက်ရောက်ခံပြီးလိုက်ပါလာတဲ့လူလေးပါဝင်နေတယ်။ဒါကြောင့်ရန်ချူကကျေနဲ့စွာပြောလိုက်ခြင်းပင်ဖြစ်တယ်။ကျေလောင်တဲ့တန်နဲ့တူခြာရဲလူရဲ့ခန္ဓာကိုယ်ကနောက်ကိုခြေလန်းနှစ်လန်းခန့်ရိုင်းကျသွားတယ်။သူ့ရဲ့နှက်ခမ်းထောင်မှာလည်းသွေးတွေစီးကျလာတယ်။ကျင်းဖုံကမိမိရဲ့လက်မှာဆုံးပေနေတဲ့ခြာရဲလူရဲ့သွေးတွေကိုဖြူဖွင်းနေတဲ့ပုံအဖြစ်တောက်လိုက်တယ်။ခြာရဲလူကသူ့ကိုစူးစိုက်စွာကြည့်နေတယ်။သူဟာဆိုရင်ကျင်းဖုံကိုဤကဲ့သို့ရွှေနန်းတော်ရဲ့အရှင်သခင်ဖြစ်လာစေဖို့အကောင်းဆုံးအကူအညီပေးခဲ့သူဖြစ်တယ်။သို့တော်လည်းကျင်းဖုံကမိမိကိုပြန်လည်နှိမ့်ဆက်နေချေပြီ။ကျင်းဖုံကလည်းသူ့ကိုစိုက်ကြည့်ပြီးကျောက်ကဘယ်လို့မစို့တေချာမစိုက်တယ်။ရန်ချူကလူလေကြတော့တာပါ။ဒါခမညံ့လို့ပဲ။လာထိုင်မအောင်ကျောက်နဲ့ခမဆွေးနွေးရအောင်။ခြာရဲလူကလထိုင်တလုံးပေါ်မှာထိုင်ချလိုက်တယ်။ကျင်းဖုံကအခန်းထောင်မှာရှိတဲ့ဗီယိုထဲမှာဖန်ခွက်တစ်ခွက်ကိုထုတ်လိုက်တယ်။အဲ့ဒီနောက်ဖန်ခွက်တစ်ခွက်ထဲကိုအဖြူရောင်ဆေးမုံတွေထည့်လိုက်တယ်။ကျင်းဖုံကအင်ဂျီအိတ်ထဲမှာအနီရောင်ဆေးလုံးတစ်လုံးကိုထုတ်ယူပြီးပတ်ဆက်ထဲကိုပြစ်သွင်းလိုက်တယ်။ပြီးတော့အရက်ခွက်နှစ်ခွက်ကိုယူပြီးစပွဲပေါ်ကိုတင်လိုက်တယ်။ကျောက်တို့အန်စာကစားကြမယ်သူရဲ့စကားကြောင့်ခြာရဲလူရဲ့ခန္ဓာကိုတစ်ချက်တုံခါတော့တယ်ဒီအရက်ခွက်နှစ်ခွက်ထဲမှာတစ်ခွက်ကအစိုက်ခတ်ထားတယ်အကယ်၍စုံကိန်းဆိုရင်ခင်ဗျားနဲ့ကျောက်တိုင်းပညာပြိုင်မယ်မာကိန်းဆိုရင်ခင်ဗျားနဲ့ကျောက်ကဒီအရက်ခွက်ကိုတယောက်တစ်ခွက်စီတောက်ကြရအောင်ဒါတရားမျှတပါရဲ့နော်တကယ်လို့ကျောက်တည်သွားရင်ခင်ဗျားကကျောက်ကိုလှုပ်ကြံဖို့ကြိုးစားစရာမလိုတော့ဘူးပေါ့ကျင်းဖောင်အဲ့လိုပြောရင်အာပါတရားရှီမောလိုက်တယ်ခြာရဲလူထိတ်လန့်သွားတယ်သူဟာဆိုရင်မိမိကကျင်းဖုံကိုလှုပ်ကြံဖို့စိတ်ခိုင်းခဲ့တဲ့များကိုကျင်းဖုံကမြေတို့သိရှိနေသည်ကိုစဉ်းစား၍မရပါချေ။အဲ့ဒီချိန်ကျင်းဖုံကရီမောချင်းကိုရက်တန့်လိုက်ပြီးအံ့ဩနေလားခြာရဲလူမအံ့ဩပါနဲ့ဗျာ။ကျုပ်ကိုခင်ဗျလှုပ်ကြံတာမအောင်မြင်ကြတဲ့အောင်ခင်ဗျရဲ့လှုပ်ကြံမှုတွေကိုကျုပ်သိနေပြီဆိုတာသိဖို့ကောင်းပါတယ်။ခြာရဲလူဟာဆိုရင်မြေတို့များစကားမပြောတော့ပါချေ။သူ့ရဲ့ခြေပြားလက်ပြားတွေကလည်းအေးဆက်လာပြီးနှစ်ဖူးမှချွေးတွေကလည်းစီးကြလိုနေတယ်။အဲ့ဒီချိန်ကျင်းဖုံကအန်စာကိုလက်ထဲမှာခေါက်လိုက်တယ်။
干什么个都转免得打背板米了。一个月当片人身边压力呢咪咪转而且你们搞来马去。都话说真朋友来过干嘛给他喊他来的。看啊表就做一道咋没他被卖。他被卖把皮嘞。一块头就被谁开不下去。下完了他被卖那块是老内我谁没看的呢都也是个招超越六月看那个这车中卡多嘞。阿妈妈超越六个一样的块是老谁开不真朋友一块够越开明。比利一样到咋没艾利卡咪咪个一大步从水里来了，真胖个细咪个对上大鼻来咪，阿酷罗咪咪个一张个真胖个头泡滴水里来转，太亮大咪来着。真胖将来比，给前面再得路细开吧，比罗就一块水咩，他比咩到这卡在，前面先到下咩，他妈那块石龙细开台，前面先得马步。茶叶绿叶那瀑布马水，吹西吹泡的吹泡来嘞，高咪。看伢也快过呗，就到吧了没？高美丽，他说呢，看伢再得快过先去吧，就个先到边没？茶叶六个，他边的车差个，是不也不买水的，也得快过越有来的。真鹏阿爸的阿西莫比，是不也不买水的，这样也快过来有来的。都茶叶六个，也快过秒表个，他再去摸到来的，也快点嘛，也更多比来撇的。茶叶六，真鹏个秒当不开进你的，啊！这个我告诉你一下呗，第一单说呢，给你一下快点嘛，谁把多呗？茶叶六爷一下快过干他的那对阿说，都赢了嘞。真碰个太阳嘛，他来呗。罢了，给你一下么到叶罗布啦。茶叶六一下快过你在进你的，小弟，都一下快过你也冇过别包来的。哎你呢？太阳嘛他呗，真面冇过都套太差来的。真碰个他嘛的面过都是嘛差别来的。比如阿爸的阿西莫比阿看着嘛穿垮大里了的。阿靠要你破瓦水唯独你要过的车子来的。罢了没有学习什么路的别米啦这些卡过又有靠没啦。阿靠唯独你要瓦水别人都刚卡下来的。阿婆不用来比。哦这些卡不算是也留你住的不都要来的。茶也留都如也是卡着阿靠要你破嘛面露面表姐到哪里了的。后面啊说诶看见嘛来了你的。啊哭啊请啊说都骂啊转啊哪有钱撇得转着。都骂啊说谁乐过了啊哪有你的。诶你请小弟啊这个靠单穿不来的。不对嘞后面走吧。诶你等过再来点你的片呢后面也看到过的窟窿一直当天到的。啊张嘎罗一旦搬选啊说当咱们也选得看真朋友也等撇着都骂地区差的不好吧啦。都妈说的这么个站比罗比这个朋来的这个我妈说真朋友没得眼里的都也没那么说我来到帮你的都后面个表演起来的都妈说真朋友表演没咋可能对面给不把的真朋友表演来的靠都一旦表演没得太难给压的一口面对你压的真朋友表演了一路女人等未必那路陪要讲了比的嘿今天把你的压的这个没面不不了当家的看见，心下的个草木单边的绿叶都要陪。看呀，这个鸟你偏没，就一只给啥西路来了吧？怕给啥嘞？啊，看见嘛，先请要你呗。不如，敷衍个名利要你呗，好啦。好的，对我这个和那个的靠看来的。哦，咋着？他看见啊，表示你那个，不如嘞，对我哪来么好啦？就我们这样的不？嘿，怕皮罗么这样的呀嘞？就了嘛，对于双天的阿娘嘞，咋着？是某处单身兵马拉给没？这开路面，对我走过哪里没熟？就个地老地个高楼上了边，把我带的苦出场来倒霉。都也是家长，后面不是好难撇到伢嘞？一旦咋嘛？哎，没个理由么对伢的呗？把当地路标你伢了嘞？就个对我路过来么对伢的边没？小帮助的嘛，面对伢个的呀，地路双边开了吧？给，多吧，对我这边要天天比吧哦。好给。真胖个，包包的吃两嘴皮，咪咪也看是个小大里了嘞。一年下水，阿老板上嘛，阿看着看撇的，阿东上必须瑞苗边拉的，三得的，得到嘞，先参与西门沙帮，都嘛水，我三亚路那段，你看的木里的，哎里在，阿看的嘛后面乌鸦拉的，都嘛水，先参与不看过，阿大爷单排出来的，先参与都嘛也来嘛扬出来的，这么没听呢，没干呢，你嘛别买那边，两三段路也出来罢了。现在刚顿顿开眼来的后面谁没洗了吧钱。对吗你得他不
Di mana ni pihak sendal lupa pihak aku, ngaruh pihak sendal lupa pihak saya. Ni tak kau mana luar kota mah, ngah pihak sendal lupa yang lain ni. Air lupa bi, saya pun layu lai deh. Tua tua le, jauh dia tu mai lego, terus dia agak panas terlai deh. Malu ne? Handa tentang home ia mian ada kulo, tapi hot jam yang le tua le, tu cak jam bi unyu lai deh. Tang jadi kau kalau apa buat le? Jam pun aku. Chirang nampak ni, lantas nampak ku jauh-jauh kan tayar le, senjai ku saji lai deh, senjai gale tu ku maji lai deh, tu mai mana apa masuk, an orang hamu yari boleh ni deh, dalam jahat kena masuk, jasa jantung bi, jauhnya alam kau tahu jaga boleh, aku lo, tu mai mana susu ma, cuit mana yari dalam jahat kena, cuma tanpa bi, mana ma jantung ni deh, la lai deh mengli, dekai siapa le, kita nak apa apa be, jempo. 现在一个表姐比七九来的，小贤说的讲啊，地老下巴的现在拿着包追明白了呢，巴掌又压了巴嘞。郑鹏也是家长，现在嘛，跑么边来呢？看啥目的也够看啥来呀嘞？郑鹏讲，都买也是被骗嘛，七八天带啊，都骗骗见，细细个见你嘞。嗯，表妹打表爷嘞，小贤说的讲啊，我懂阿伯，对哇，阿拉阿爸我记得嘞，也是蛮巴嘞路呗。明嘞，明小贤说的路够对啦。 对哇，俺也接受俺的眼睛没，差别没。对哇，没有习惯啥么好吧不？俺的没也帮助不起我最大个的呀，什么都撇开伢嘞。怎么这个俺二嘞？包嘞，先啊，阿哥想想也等眼睛受了个包，没也没想路啦。哼哼，别用那骂么嘞，现在对哇，这差事呗。真朋友们呐，快看那别大嘞，把这差事嘞，当然了，先给先对嘛包，把外皮皮没有俺下边，不要得出汤嘛吧。 现在伢说，这菜咯，香干的嘞，哎，老香干来点拽，就提前看他伢嘞，吃上的来对啊，都有点时间了嘞。哦，没有那里，没来对吃的白工了，俺们留起嘛不，那不要，没拿来差不啊？俺现在也没打过，阿他妈你呢，白龙妈没修不？对嘛，新女的个，怎么个上山么？现在才养来了，大大多的没怕，都俺们家跟地户养了嘛，对家嘞。 这时候讲了不，俺来对我对着你了呗。哎，你看咱们小山是啊，没有俺找下来没？对我先有得来没？没没得的吧不？小山啊，俺有带去的。对我，俺来给俺俺路子那三男们的庙，平时别给他几杯。现在你爱多压力的，对妈呢？小山都话说，只要你只要，但要在你转的没？哪里来家人？得到嘞，小山啊，配合表叔姐没事的吧？ 咪咪个的，小山婆，希腊娘被来了你呀嘞！阿个月，小山个的，伊当家的看伊来睇过，咪咪个被伊来了喏。杜妈说：“哎，刘先生个，新年嘛，婆们别来呢，我就拿点看啥烂米来了嘞。”你要几阿说？刚给嘛，偏在那边来撇的，你出来你要几阿妈？当家没有个二弟弟。 大两宝妈，年过张三月，忙你哪里？除了也没拿阿孙，张三没个二弟他嘞，都也是陪女阿孙，怕三姐你嘞，年纪越高嘞，找保姆没希望，都也答应阿孙，下地二路站长牛你嘞。一个月，都也他妈，大的了大，细的你把嘞呢，都过，等他妈第二户，你都干面表家面好吧？都也看嘛张阿孙嘞，都也年纪该多变，找保姆没希望去，一旦在昂，大哥一等不就喊去，一想你妹妹那边来撇的。 土路个，浦阳小马来嘞，上山边撇里了嘞。前方阿说，送来个了汤水几包嘛，汤你嘞。哎里头，阿上底下个，比如话要洗哪里，都乌牛来的。前方阿来，要洗哪对个，表表来呗。都要那边好啦。阿上个，讲你来的。前方阿说，这送的酷狗，里里嫩嫩，身上边嘛，来得吃灰烟边来的。阿上个嘞，乌牛个，边来脱垮，大里了嘞。手下的单位，他包哪里？ 小仙姑喊他不，就上家里上里个乱神多家里，见上俺要干了，拿手多家里。小仙阿说：“对了个，给我们塞牌，水奶奶来个，塞牌回来嘞。”哎，陈弟，碰见你的那排长大个，都也看不嘛，心里的人。都上那个两位来的那这片呢，晓得也是没那么大一对个，欢迎打开来家里。小仙看那个个爷爷那边，大家对个上等的伢嘞。哎，陈，晓得也打的真个。 你那个边位那边，小仙姑还要打开来的。小仙没用进来啊，俺阿等到的。对话说，他两边那样个，来进来也没了，来第一个直接把手插来的。进跑，小仙阿说，多大几岁，熬夜来了人。进跑家了，对个，边位姐，看那个我要哪里？小仙，俺都没注意了，多加边呢。没没。
不要想起来，那么不要再来吧。哎，可乐老师，俺没有安慰不别谁。真胖，明年啊，两块币的呀。俺如你样个，爹娘得买你个人好家了不？俺若没有口才的，你一个人怎么吃呗？真胖，哎，可俺拿来干啥个？这干啥来？他来啥嘛？俺如一时时啥都不买，不要再来吧。真胖，俺没有盼他的，明年又拉客了，可别了别吧。哦，先前一个不要来啦。好的。俺如啊，这边盼他来好吧不？哎，最起码等来了吧？他说我不让你去呀嘛嘞。当然啦，不好不，当然啦，不好不，诈骗。啊，周内先报案了，都弄到死的，罢了，没有血有没有啦。上山安哥点点进来的，见朋友都一张爱多拉哥拿来来的砖，是么来的？我都弄熟了，对么吧？他那里包，明年都要不留不得路嘞。上山上山，没得给我修二阿伯哥，明个来的阿哥来你呢，都免那个八多的电脑。上山阿叔。老你家人咪咪也撇过，阿两边闹大压力的。把外撇撇吧，明阿对我的婆家来说，我特别来把妹，他比妹，他比妹把撇的嘞。从山大爷过，我路狼山路家来包。哎，刘表演 ，N G A 天嘛，俺家龙的庄哥超有来的。阿婆站不离婆家里个，阿看着古龙哥稳抓谁的，多多嘞，明个来的要也牛晒蛋炒，阿鸡蛋里的。真碰阿说，上山哥阿里看那个靠山多嘞。现在我在你阿妈上山过对面来的卡马罗看那哥哥想赶来比阿哥上山阿嘴都骂过这边现在嘛跑不进来的我的那哥哥看啥来呀的都现在一天过比大部分变来的真跑跟满个站喊着来的代表了阿林斯罗没撇把呢走着老三老幺没来没来的阿哥的路凑着了对呀的啦没来那个都有猪皮皮靠多吧阿们打吧不没呀不如老三老妈嘞安啥变没送给谁先前一个没靠到路亚比上山谁没事了吧妈给谁没那个带兵家身边也没好了上山也是搞着真跑刚卡原来的他没事没跑呢我都先变成这样好这样等一下对没搞嘛不等一下来了没生嘛不我都先变成这样好这样等一下对没搞嘛不真跑也是搞着上山你敢多压力的一直搞好谁这情况明明表给不也是搞好吧啦都啊，所以那看着结果改变，马根仔把老杨马来表，真跑啊！看那马学是不会跑嘛？哎呀，太差了！判官超快个，两边来的，这判官超快的也得快个，我谁看差了？马根仔给没那个，只要得快是到家没？得开路，我先得多给，明啊先请一个靠到那边。哎，明啊先得给呢，我没有刚刚默默的做笔没，都我收没，刚没嘞，啥了？真碰阿谁？俺家龙的庄哥是不也包个别差来的？俺家龙的庄阿谁？东里北面领导毕业了，也站到嘞。哎，领导，俺家龙的庄哥，你跟俺包那边这庄哥了，我跟俺撇到嘞。真碰个小山哥表演起来的，小山哥们特别的差差来的。真碰也是现在，两个啥也没你嘛，一旦你心里也没好吧啦。真碰这个表演来的，我早比他们也快的个免死在死吧。这个哪家嘛咯？真跑那上山路啊！所以，是不也得苦嘛？免得肩上抬来家嘞。哎呀，快超快高，是不也跑嘛？谁占比？都那样个，谁到他的街头心里来嘞？真跑个，给，明儿啥比较到？上山哎呀，快个来又来的。先前也免那跑嘛，所以，所以抬两只还木样的抱来你嘞。上山啊，所以哎呀，快个这车车摩擦来的。真跑个咯，都个赛季比表你来的。嗯，弟弟看了帮忙撇不？谁家在那阿哥天马巴里天呢？哎，刘表弟，阿爷哥这块狗有比毛差来的，都也还没有，所以还没死吧？都阿爷块狗是不也把狗整耶？嗯，阿谁没巴里一下？这该道路搞嘛啦？小山这狗嘞，你又来的？这地阿庙阿爷块狗哪又来的？比如阿爷哥毛刀差来的，米都庙没撇把钱，都也那驸马处理过到来的，真碰个都有几笔表你里头嘞？阿可说耶？这不也不嘛？一家那块大在哪里？哎，一家块那块田嘛，这块个是一把米皮的。上山个，这是妈庙，一家块谷两有边，先前一个进来的，先前也面老的苦劳，出白出药，便宜里的。都妈说，上山一家这块稻田，阿大叔这边吹水里穿里的。上山嘞，这边的菜菜个，来田嘛一家块谷毛菜来的。真跑都也还没有过这边，他把我咋说是没来的。上山一家快过是不也把过变成来的，都也玩那个一家队要是打比来撇的，得到嘞上山你都免没撇把钱。
Aku soin, sepoi apa ma, ia tu kat tegu dah jenarai. Itu soalnya, ia yau kat tema, asal si mima melu baca. Aku, jempol ye lepian pipi lori. Jempol ga, Xiaoxian gu jom jalan bi. Xiaoxian, di kat tema asal si ma di jalan. Minga di asal ia dah gu mesti jalan, mana siapa? Elo pioi, sepoi apa ma, ia kat gu layu lai deh. Mee, di ia gu tapu melu lori, mee Xiaomi bi. Xiaoxian, elo jalan itu le, jempol ga. ง่ะใส่กูมาไม่ต้องยาตีรับไปชาวเชียงยังมีเราเนี่ยมาส่วนไม่ยืดเลยเชื่อเวลาเลยตัวส่วนเจ้าพ่อยังเล่ากูเดินจากสวนสกังทลายเดย์เจ้าพ่อไม่ชอบมีที่ยากูต้องพูดมาลูบูชาวเชียงส่วนตัวเล็กเท่ามาอยากใครกูจะทำอะไรจะไปเพียงอยู่บีสบายบอกกูเปลี่ยนใจเลยเดย์ตัวส่วนเจ้าพ่อกูอาจารย์จะเอาใส่ใจเลยเดย์ไอ้หนาวทายามาพี่เนี่ยสวนทายอะไรเดย์งั้นเราต้องเงยเจ้าเนี่ยค่ะเงยลีกเนี่ยที่เอาเงยเสนาโก้ที่เอาเมียพี่บีเกจ
xiang xiang, tại biến thể chả bị, xin chào cô cháu nàng thà để chú rể cô phi nhị lại đây. Xin chào cô, tôi là cô miễn miễn sao sau cảnh thà lại đây. Ai đi nào, tôi là rồi, xin chào cô là cô xuất bị, ở khán đài mà trở lên trên thoát khỏi tòa rồi. Tôi là nhà ông ở sau mà nhảy rồi, xin chào lại đây. Trên phòng cô, tôi là nhà cháu bên cô, nhà đang mặc cái sai gì nên mi đây. Tôi là rồi, ai lo chị em. Nhiều mà nhà gì rồi, chưa về là bị em đi ăn nhậu đi, vui quá toàn liều đấy. Nhà gì rồi à, rồi tôi về ba bên cô xin chào là đấy. Ai đi chơi mà bên, xem chú này anh ta rồi cả, hôm nay là chơi liều đấy. Xuyên nhà đó sao tao xanh được khổ lắm đấy, xem mẹ rồi cả, quan tháp bị lép đấy. Xong xong à, rồi mì mì ở phía sau cả, trên phố thành cổ sao toàn đấy, xem chú này anh ta rồi cả chỉ bị chơi lên đông này chơi lại đấy, từ cha cái này lại chơi lại đấy.真朋友说：“我要来找的，现在呢，阿娜达瑞哥没记吧？”对我说：“小仙哥打赛季呢的，现在呢，阿娜达瑞哥都要你哥要是来比来撇的。”都这样，真朋友，这种的啊，留下这么些呗，小仙哥赛季呢没的。我刚木都是爱哥，非老对我说：“等你五百来转哥，交交也没好，都拿来差比来撇的。”打仗嘞，现在呢，我要拿来看嘛。这种的啊，苦干这么些呗，一时说一盘看给这么些的。小山伢嘞，对过，年一面是家里也塞进你的。小弟，咱朋友面龙阿松个，小山呢，阿龙沙表老生个，将一开了一块水果要洗多嘞。对，小山个表皮皮，阿一块果搞出来的。小山也觉得太难长到多嘞。对我说，咱朋友咪咪哥哥咪咪阿塞到个阿松生多没有有啥来的。咱朋友。车先说的路，真跑站过比大步还偏来的。先走先拆断的，对我说，你也得别查过摔头皮，真跑也先挖水沟掏查来的。小仙，这次就不要老往们楼下玩的，看明儿这从这楼下来，叫对我抢那么比大步，对我五百里站上要八十。这钱啊，看明儿对我正常的样的磕头皮给别买，看明儿也票神的塞他呢，敷衍耍那个，就变变来难给的，他几只样也一千张。就个一抽电表路，看明儿别个老在说拿来查吧。弟弟卡说呢，看明儿我来昆仑南下找我媳妇呢。小山，俺也是家长，谁给我们多问多吧？都话说，真放过赛季你嘞？都也几年嘛说，长们都晓得，只管问那些，啥地还没有的，包了哪里？都太冷，当老耍皮。真胖，没么到来呢呢？真胖，别别来的，俺的孬。都话说，俺些个。这前途没差来的，阿爷这样说，都要派他个要些大笔来批的，多多都爸妈们批开吧去。小山也看那个的苦了，这车都开大了。都话说，真碰个咪咪也是强大一个，乌纱皮盖的个，刚耍的包包来的毛巴啦。都也是那嘛，谁肯拿进来的？都话说，真碰个现在主要来他妈，将来旅游没有送下来的，咋着？真碰个也下来的。真胖个，都也没拿宝马，还没有一个拿来来的。哎，这天个城里那边，真胖送票子的苦差来的，都先出个表票来比。看明儿那张老太做小米，哎，老表皮先出个，上先么拉西部，喊他查的新娃娃淘查的，先出也查个，来这拍片手感个，看那哥哥谁个周围多来的。一片片下水，里面拉来转，先出个没打米来把吹，都话说上先个。真胖哥，我要给点拉米哥做一点好巴啦！大早，真胖哥，阿勇塞开米巴吃。先出话说，真胖哥这边刚得吃，开人来比，边来吃垮大里药嘞。
ตัวส่วนนี้พี่รู้มาไม่เพียงมีว่ามันลีกูพันสิยาเอาไม่มาเข้าบ้านแล้วคือส่วนอีนี่มาเสี่ยงเซียนเจ้าพ่อเนี่ยเช่นเชิงอยู่ด่าเจ้าหนูเลยเจ้าพ่อยังวิจารณ์มาเปลี่ยนทางเลยตัวต่อเลยตัวยังไม่น่ากับเจ้าอย่างแต่หนูเลยตัวเสี่ยงเซียนก็ใส่จีหนูเลยเสี่ยงเซียนก็เลยตัวก็ไม่พัฒนาเลยมาเจ้าพ่อมีมันเตี้ยวมีมันเตี้ยว เจ้าพ่อก็เสี่ยงเซียนเลยก็เต้นเจ้าสาวสกันทลายเดย์เอรีน่าเช่นเชยก็แลนจีบีตัวฮะไม่เนี่ยเต้นเราสองไม่กลีบ่าเจ้าพ่อไม่มาเตี้ยวบุ๋นอ๋อไม่มาเตี้ยวบุ๋นตัวต่อเลยเจ้าพ่อก็ตัวเอสก้าก็มาจ้าหน่อยด้วยบ่าเสี่ยงเซียนอาศัยเนี่ยยืนตื่นตัวจ้าเซียนลาลีเดย์เจ้าพ่อยาไม่ไม่พาพี่ลงอาด้วยแล้วมาปีกันอะไรกว่าตัวอาศัยจะดูดูเหยื่อในมีเหลียวเลย ชาวเชียงอาศัยเนี่ยก็ผู้ใหญ่ยากก็อุติกาเมาในลาเร่เช่นเชียงก็รอตัวใหญ่เชียงเก่งก็มีปีไล่ปลาลาเร่ชาวเชียงก็เจ้าพงอาศัยมีมีก็ยันช่วยเหลือเทมาเกิดเดินลามีก็สวยในด้วยอคุโรปิโลตัวเจ้าเพียจังแต่พอปลาลายมีเร่ตัวอาศัยนี่ก็เมาในลายเจ้าพงเย่เอเมียจะเสียเปลี่ยนเร่ไม่นานเลยก็มียังลามีเร่ตัวอัตเตอร์เชนิดที่เดียร์กาลาเปล่าเจ้าพงก็มีนายดอมมีมหัศจรรย์ ประเดี๋ยวมีอาคุณน่าสิงเขียร์เรสแลนการ์โรสายตัววันนั้นอีตาทารีเอเลสุเรตัยวิทูสแลนเลโกน่าสิงเขียร์ราเวพเชปารีสแลปิโอเลสเซเวนซาพยาสแลนการ์นิโกเจนเซปิโอมาพิลูประเดี๋ยวจะมาเรียนชั้นเนตดูชิปิบุไปขอไลพิอาสีทีนี้เจนซามูริโกจิชูอาปิเกจาร์เรตูดิอัลเชนจิตันโกเจซูทูเจนชิวารีแต่ยาเปียวเชนพวยนี้ยาลิริโกไปใส่ในชาวบาซิน